အကောင်းဆုံးလုံဆောင်ချက်တစ်ခုလို့သတ်မှတ်ပါတယ်ဘာလို့လဲလမ်းလျှောက်တဲ့ကြံဆိုတာကျွန်တော်တို့ရိုးရာရဲ့အနှစ်သာရကိုပေါ်ဆောင်တဲ့နေရာမှာအမတန်အကျိုးရှိတဲ့လုပ်ငန်းစဉ်လေးတစ်ခုဖြစ်လို့ပါဆိုလိုတဲ့သဘောကတော့ကျွန်တော်တို့ခန့်ရံခန့်ရံဖြစ်ပွားမှုအမတန်နည်းပါမယ်လူတွေကရင်းရင်းချင်းချင်းနဲ့လမ်းလျှောက်တဲ့အခါမှာတစ်ဖက်တစ်လမ်းမှာလည်းပဲစတုဒိတာမန်နက်တီနဲ့ဆိုတော့အပြော်သဘောကိုလုံးဝပြည့်စုံအောင်ဆောင်နိုင်တဲ့လမ်းလျှောက်တဲ့ကြံလေးဖြစ်တဲ့အတွက်ကိုကျွန်တော်တို့အနေနဲ့အရက်ဘက်အဖွဲ့အစည်းတွေအနေနဲ့အားရဝမ်းသာကြိုးစားပါတယ်ခင်ဗျာ